အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဇင်ယောနီရဲ့ခုနှစ်သားရင်းမှာတက်ရွှေစကားငွေစကားအစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီရောဇန်ကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလိုင်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ပြီးတော့စနေသားသမီးမိတ်ဆွေများအတွက်စက်တင်ဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာ။ဒီကိမျိုးကတော့ကန်တအားကောင်းတယ်။ဒီလိုပဲကန်လက်တအားဆိုးတယ်။မင်းပြောတော့ရပလို့ကြီးလဲဆိုတော့ကိုယ့်ရဲ့လောက်ကြီးကန်ကြီးအစွမ်းစားပေါ်မှာမူတည်ပြီးတော့ကန်တအားတဲ့ရင်လည်းတက်သွားမယ်။အားပြုတ်ကြရင်လည်းကျသွားမယ်ဆိုတဲ့ကိမျိုးဖြစ်နေပါတယ်။တင်မြည်ကြီးရှင်ရွှေတိဆိုတဲ့ကိမျိုးပဲ။ကိုပကပြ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 င်ကြကြနာဗမာမြန်မာနိုင်စူးစားနိုင်ရင်ထူးထူးကြကြအောင်နေမယ်ကိုပကနမောနမေအယုမဆိုင်ပေါ်ပဒနာနေလုတ်ခဲ့မယ်ဆိုရင်လည်းအောက်ကိုပြုတ်သွားပါနိုင်ပါတယ်အဲ့တော့လူတယောက်ယာလူတိုးသွားတယ်ဆိုရင်လည်းဒီကိန်းအလုတ်ပြုတ်သွားတယ်ဆိုရင်လည်းဒီကိန်းမျိုးဘဝအစဉ်တန်းဝုန်းငနေအောင်းလောက်အောင်မြင့်တက်သွားတယ်ဆိုရင်လည်းဒီကိန်းမျိုးဂျုံငနေကိုပဲစီးပွားပြတ်သွားတယ်ဟဲ့ဆိုရင်ဒီကိန်းမျိုးဖြစ်နေပါတယ်အဲ့တော့ဒီကိန်းမျိုးမှာကလုံမဲ့ကိစ္စဆိုရင်ပိုင်ပိုင်နိုင်နိုင်ပြက်ပြက်သားသားနောက်မဆုပ်စရာလုံပြီတော့မတိကြမကြီးရတဲ့ကိစ္စဆိုလဲမလုပ်တင်ပါဘူးစမ်းတတ်ကြည့်မလို့လို့လုပ်ကြည့်ဦးမှာပါလေဆိုတာမျိုးမလုပ်တင်ဘူးလုပ်မယ်ဆိုရင်အပိုင်လုပ်ရက်မယ်ဆိုရင်လည်းဒုံဒုံချပြီးတော့လေပင်ရရပါအဲ့တော့ကောင်းနာကဒီကိမျိုးကအပြောင်းလဲအသက်ဆိုင်ဦးစားပေးပါအိမ်အဟောင်းနဲ့တဲ့လုပ်ငန်းအဟောင်းနဲ့တဲ့နေရာအဟောင်းနဲ့တဲ့အစီအစဉ်အဟောင်းနဲ့တဲ့တာဝန်အဟောင်းနဲ့တဲ့အဲ့လိုမျိုးနှမျိုးနှစ်ခွာလေးရှင်လာခဲ့ရင်အိမ်တဲ့လုပ်ငန်းတဲ့နေရာတဲ့အစီအစဉ်အစ်တာဝန်အစ်တွေဘက်ကဦးစားပေးပြီးတော့ဆုံးဖြတ်ပါအပြောင်းလဲတွေဦးစားပေးပါငင်းကြီးလေးနဲ့လက်ရှိနေရာလက်ရှိလုံးမှာအခက်အခဲအဆင်မပြေတယ်များတယ်အဲ့တော့ဘယ်မှမသွားဖြစ်ဘူးဆိုရင်တော့အဲ့ရလေးသတိဖြစ်ဖြစ်ရွှေအိတ်တဲ့ဂိမ်းမျိုးကိုယ့်ရဲ့အလုတ်ခန်းတို့ရုံငန်းတို့ဆိုင်ငန်းတို့ကိုလည်းနေရာအထားအသူတွေပေါ့သတိလေးဖြစ်ဖြစ်အပြောင်းအရွှေ့လုပ်တင်ပါလေဒီဟာဇဝဲဟိုဘက်ရွှေဟိုဘက်ဇဝဲဒီဘက်ရွှေစသဖြင့်ပေါ့နော်အာဒီနာဘုံနဲ့ဟိုဘက်ရွှေချိတ်မယ်ဘုံနာနာကြီးဒီဘက်ကိုရွှေမယ်စသဖြင့်အပြောင်းအလဲလေးတွေပြုလုပ်ပေးပါလူလဲပြောင်းလုပ်ငန်းပါဝင်ရင်နေရာထိုင်ခင်းပါဝင်ရင်လည်းအပြောင်းအရွှေ့လေးတွေလုပ်ပေးနော်ဟိုခကြီးသွားပင်ရင်ကောင်းတယ်ခကြီးသွားလေကောင်းလေပဲခကြီးတို့တို့ရှေ့ရှေ့နီးနီးဝေးဝေးအိမ်မှာအလုံးမှာကုတ်ကပ်ပြီးနေချင်းနဲ့စားရင်ခကြီးသွားတာကိုဦးစားပေးဘယ်မှာမှသွားပြရင်တော့ခုနပြောခဲ့တယ်လို့ပဲစတိလေးအိယာလေးရွှေအိတ်တဲ့အဲ့တော့ဒီကိမျိုးမှာခကြီးကန်ကောင်းတယ်ကောင်းသောခကြီးတွေအချိုးထူးတဲ့ခကြီးတွေသွားရတဲ့ကို့စီကိုလည်းဝမ်းသာစရာတည်င်းကောင်းတွေဧည့်သည်ကောင်းတွေရောက်လာတတ်တယ်အဝေးပြပနဲ့ဆက်သွယ်ချိတ်ဆက်လုပ်ကိုင်မဲ့လုပ်ငန်းတွေအလုံးကောင်းတယ်ဒေယူပို့ဆောင်ရေးတို့ဦးတန်းရောင်းဝယ်ရေးတို့ဒီကောင်ပစ္စည်းဟိုဘိုဟိုကောင်ပစ္စည်းဒီတဲ့တို့ဒီဘက်ခင်မှာတွင်ကျခေစားလာတဲ့ delivery လိုမျိုးပစ္စည်းတွေပို့တာတို့အဲ့ဒါမျိုးတွေဦးစားပေးပြုလုပ်တယ်အတိအနှံတို့ရေထွက်ကုန်တက်တန်တဲ့စသဖြင့်တောက်ကြတဲ့လုပ်ငန်းတွေနောက်တစ်ခုကတော့အိမ်တို့အဆောက်အဦနေရာထိုင်ခင်းနဲ့ပတ်သက်တာတွေအိမ်ဝယ်ခြင်းရောင်းခြင်းစောက်ခြင်းအိမ်ကျိုးဆောင်အိမ်ပွေစားကိစ္စနော်အဆောက်အဦနေရာထိုင်ခင်းကိစ္စတွေကောင်းတယ်အဖွဲ့အစည်းနဲ့စုပေါင်းလုပ်ကိုင်မဲ့ကိစ္စတွေကောင်းတယ်မိဘဆရာကြီးခဲသူတို့ရဲ့လမ်းညွန်ချက်စီစဉ်တဲ့အတိုင်းပြုလုပ်ဆောင်ရမယ့်ကိစ္စတွေကောင်းပါတယ်ပုတ်တို့ဥတို့အင်းတို့အေးတို့အုံးတို့စသဖြင့်တနေ့ကနေ့လာလုပ်တွေလည်းဦးစားပေးပြီးတော့စူးစမ်းတင်ပါတယ်ဒီကိမျိုးမှာမထက်မှတ်ဖဲနဲ့ဘာသာရေးနဲ့ပတ်သက်လို့ဖျားဖို့အစီအစဉ်တို့အလှူဒန်းအစီအစဉ်တို့ပညာရေးနဲ့ပတ်သက်လို့အင်တာဗျူးတွေစာမေးပွဲတွေသင်တန်းတွေအခွင့်အရေးပေါ်တတ်တယ်တယ်လီဖုန်းဝါမျိုးတွေလက်ဆောင်လိုမျိုးဆုရတယ်လိုမျိုးရတတ်တယ်မြေတို့အမွေတို့ဂျာတာရင်းနံကိစ္စတွေကအခြေအနေအခွင့်အရေးပေးလာတတ်တယ်ပေါ့နော်ကို့မှာရွေးချက်မရှိဘဲနဲ့ကိုမြေခွဲကိစ္စအခြေအနေရကိုပေးလာတာမျိုးအမွေကိစ္စအခြေအနေရကိုပေးလာတာမျိုးလာပြီးတော့ကြုံရတတ်တယ်ဒီကိမျိုးမှာတတိထားဖို့ကတော့စာချုပ်စာတမ်းစင်စရာကိစ္စများတတိထားစက်တူတွဲပြီးလုပ်မယ့်ကိစ္စများတတိထားစံစီစေးစားဆက်မှုဆိုင်ပြိုးစိန်စာဥစားတဲ့အင်္ဂဏကိစ္စများတတိထားပါနောက်အထဲအလိတ်တို့ထိဖနတ်တို့လျှက်စစ်ပစ္စည်းတို့စနေနာကိစ္စတတိထားအဲ့တော့ဒီကိမျိုးမှာကရန်ရယ်အနောက်ရှက်ကျမ်းမာရေးကိစ္စတွေလည်းတတိထားပါလိမ့်မယ်မောက်ချညံ့မယ်မဆိုလို့ဘူးတို့တော့လက်တကန်လေးမှာအညံ့ရှိနေတယ်ဆိုတော့ဒိတ်ကြီးကြီးမှုစီကျမာတယ်ဖွားဟဲ့ကျမ်းမာရေးညံ့တယ်တို့ထိမိကိုင်းမြင်ဖြစ်တယ်တို့မိအပူလျှက်စစ်တကုတ်ဒုက္ခပေးတယ်လို့ဆိုတာဒီလိုကိမျိုးမှာလာပြီးတော့ပတ်သက်ရတဲ့ဒဲဆိုတာလေးတော့တတိပြုစီကျမာတယ်ခင်ဗျာနေဝဲသူတွေအတွက်ကိုချစ်သူကြီးသားနဲ့ဂရိပေးထားတဲ့ဂရိကိုအတိပြက်သွားချော်သွားရတယ်ဂရိပြက်ရတတ်တယ်မင်္ဂလာကိစ္စလိုဟာမျိုးစီစဉ်တဲ့ကိစ္စတွေတလွဲ့တဲ့ချော်တွေအစီစဉ်ကိုလိုကလည်းနေဖြစ်ကုန်တတ်တယ်အိမ်အောင်ရှင်များအတွက်ကတော့မိမိအိမ်အောင်ဘက်ရဲ့ယာရုကုန်ချိန်တိုးတက်တယ်လို့မျိုးလုပ်ငန်းတိုးတက်တဲ့တည်ငောင်းကြားရတပါတယ်ကဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်အုံညုံကလေး6ညုံနဲ့ရိုက်တုတ်ပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့နေမျိုးမှာမြတ်စွာဘုရားမှာအုံရီသို့မဟုတ်အုံယုအစဉ်ပြေတာတခုခုအုံဒီပါတယ်အစားအသောက်တခုခုအုံရီလိုအုံယုလိုအဲ့ဒါကတ်လို့ပြီးဆူတောင်းပါမိတ်ဆွေပေါင်းသမီးများကိုလည်းဒါနာပြုလို့ရတယ်ကိုယ်လည်းစတိစားပြီးတောက်ပြီးတော့ဆူတောင်းလို့ရပါတယ်
အဆင်မပြေအခက်အခဲအထင်းငေါ့ကျမ်းမာအင်းညာတို့ရှိခဲ့ရင်တော့ညနေဆောင်တစ်ခုခုမှာနှင်းစီပန်း၃ဝင်ဘာရောက်မှဖြစ်ဖြစ်နှင်းစီပန်း၃ဝင်ကိုငါတန်နင်းခန်းလို့ပြောပြီးတော့ဒိန်တော်ခွေးဘက်တနေရာမှာခြေောက်နဲ့နင်းချပြလိုက်ပါကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအားဖြင့်ဒီတလာတာကိုအဆင်ပြေချောမောစွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲဂျိုးပန်းတော်မူနိုင်ကြပါသည်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေအခုတခါပြင်ဆက်ပေးခဲ့တာကတော့ဆရာကြီးဇင်ယောနီရဲ့ခုနှစ်သတင်းမြောက်တဲ့တဲတော်ဗီဒီယိုဟောဆန်ကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒီဟောဆန်ကြီးကိုနားဆင်ပြီးတဲ့အခါမှာကျေနပ်နေသိင်္ဂါရှိတယ်ဆိုရင်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel လေးကို subscribe နဲ့ရလို့ဆိုရင် subscribe နဲ့ပြီးအားပေးသွားကြပါဦးခင်ဗျာနောက်တစ်မြောက်ဟောဆန်များအမြဲနားဆင်နိုင်အောင်တော့လည်းလိုက်ရန် share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကိုကြည့်ရှုလို့ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးမှခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာအားလုံးတော့ကိုယ်နဲ့အသားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးမှနဲ့ပြည့်စုံကြပါစေခင်ဗျာ